Hello အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကတော့ကျွန်တော်ရဲ့ Road to Fail 90 Day Challenge ရဲ့ Day 6ဖြစ်ပါတယ်6ရက်မြောက်နေ့ရဲ့ပထမဆုံးဒီချိန်ကတော့ကာရီယိုအနေနဲ့မိနစ်30လမ်းလျှောက်ပါပါဒီနေ့ကမနက်ခင်းမှာနေတော်ပြင်းပါတယ်လမ်းလျှောက်နေရင်လည်းချွေးတွေအများကြီးထွက်ပါတယ်ခင်ဗျာခဏကိုအစီလင်းတော်တော်လေးလောင်ကျွမ်းနေပါပြီကျွန်တော်ကတော့ speed ကို 5.2 နဲ့ incline စစ်နဲ့မိနစ်30လမ်းလျှောက်လိုက်ပါတယ်ခင်ဗျာလမ်းလျှောက်ရတာတော်တော်လေးကိုအားရပါတယ်ရှယ်ပါပဲLet's go ဒီနေ့6ရက်မြောက်နေ့ကတော့ ဘတ်ဒေးပါကြောပြင်အတွက်လေ့ကျင့်ခန်းလေးလုပ်ပါမယ်ခင်ဗျာပထမဆုံးလေ့ကျင့်ခန်းနေနဲ့ဒီလေ့ကျင့်ခန်းလေးကိုဆော်လိုက်ပါတယ်ကျွန်တော်ကြောပြင်မှာကအစီတော်တော်လေးကိုများနေတာပါဒါကြောင့်မို့လို့ဒီလေ့ကျင့်ခန်းလေးကိုအခါ20လေးကြောဆော်လိုက်ပါတယ်ကိုနိုင်နဲ့အလေးထက် 80% လောက်ပဲထည့်ပြီးဆော်လိုက်တာပါဆက်ဆွဲခေါင်းမလုံးဝနည်းနည်းကြောက်ကိုကြည့်တော့ဆွေလျာထိရအောင်ဆော့မယ်စနစ်အထက်ကိုရအောင်ဆော့မယ်ညစ်အားနဲ့ခဏရောဒါပြီးလေโอเคခဏရောcome on အားကုန်တော့တော့မရတော့ကျွန်မရက်ထဲလေ့ကျင့်ခန်းတစ်ခုအနေနဲ့ဒီလေ့ကျင့်ခန်းလေးကိုဆော်လိုက်ပါတယ်ဒီလေ့ကျင့်ခန်းလေးကကြောပင်ရဲ့အပေါ်ပိုင်းလေးကိုတော်တော်လေးကိုထိစေပါတယ်ဒီလေ့ကျင့်ခန်းကိုလည်းတစ်ချက်ချင်းအာရုံစိုက်ပြီးဆော်လိုက်ပါတယ်ခင်ဗျာဒီလေ့ကျင့်ခန်းကိုတော့15ခါလေးကြောဆော်လိုက်ပါတယ်ပါပြီဟိုတောင်းလားဝိုင်းတောင်းလားအောက်မှာโอเคအောက်စင်အသက်ရှူမယ်โอเคအောက်စင်နောက်ထပ်လေ့ကျင့်ခန်းကိုတော့ကြောရဲ့အောက်ပိုင်းလေးထိအောင်လို့ back extension လေးဆော်လိုက်ပါတယ်ဒီလေ့ကျင့်ခန်းကိုတော့ခန္ဓာကိုယ် body weight လေးကိုအသုံးပြုပြီးတော့ဆော်လိုက်တာပါတစ်ချက်ချင်းဖြည်းဖြည်းနဲ့အာရုံစိုက်ပြီးဆော်လိုက်ပါတယ်ဒီလေ့ကျင့်ခန်းကိုတော့အကျဉ်းရည်တွက်မရည်ထားဘဲနဲ့ကိုရလောက်လေးကိုတခြားဆော်လိုက်ပါတယ်ခင်ဗျာအောက်ဒီစင်ခါကိုတောင်းလားโอเคဒီနေ့အတွက်ကြောပြင်အတွက်နောက်ဆုံး exercise ကိုဒီခုလိုပူဝဲဆော်လိုက်ပါတယ်ဘားခုလိုက်ပါတယ်ခင်ဗျာကျွန်တော်ကဘားခုတာကိုကိုခန္ဓာကိုယ် weight ကိုအရင်ကြီးမနိုင်နေတော့ဒီလိုပဲဆက်ကိုတုံးပြီးတော့ခုလိုက်ပါတယ်ဘားခုတာကိုကိုတက်နိုင်ဆုံးဆော်ပြီးတော့၄ကဆော်လိုက်ပါတယ်ဆက်5ချိန်တက်ဝအောင်ရှူတက်ဝါဘောင်းမော်တာဘောင်းနောက်ထပ်လေ့ကျင့်ခန်းကိုတော့လက်မောင်းအရှိအတွက်ဆော်လိုက်ပါတယ်ဘိုင်ဆက်အတွက်ဒီရဲ့လေ့ကျင့်ခန်းလေးကိုပထမဆုံးချင်းဆော်လိုက်ပါတယ်ခင်ဗျာဒီဟာလေးကိုတော့15ကလေးကျော်ဆော်လိုက်ပါတယ်โอเคအမလေးထားโอเคဆက်โอเคဆက်โอเคနောက်ထပ်လေ့ကျင့်ခန်းတစ်ခုနေရတော့ဟာမကာဆော်လိုက်ပါတယ်ခင်ဗျာဒီလေ့ကျင့်ခန်းကတော့လက်မောင်းရှိတွေမဟုတ်ဘဲနဲ့လက်ဖြံတွေအတွက်လည်းပါပါတယ်ဒီလေ့ကျင့်ခန်းကိုတော့12ခါလေးကျော်ဆော်ပါတယ်ခင်ဗျာโอเคဆက်တောင်းလာကိုရအောင်ဆက်โอเคဆက်ဝမ်းမတူမလို့နောက်ခါအာကျွန်တော်ကတော့ဒီနေ့မနက်ခင်းရဲ့အပိတ်ကိုတော့တကူလိုဘာရိုက်ပြီးတော့ပိတ်လိုက်ပါတယ်ဘာရိုက်တာကိုအခုလိုဆက်လေးရှိတော့အခုလိုဆက်နေရိုက်လိုက်ပါတယ်ခင်ဗျာအချိန်20လေးကျော်ဆော်လိုက်ပါတယ်ဆက်โอเคဆက်လားဆက်လားဘိုက်ကိုညှစ်ထားအားနဲ့ညှစ်တော့မရဟိသွားမယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဒီနေ့ကတော့6ရက်မြောက်နေ့ပါရက်90ထိသွားကြပါမယ်ရက်ပေါင်း90ပြီးရင်ကျွန်တော်ခန္ဓာကိုယ်ဘယ်လောက်ပြောင်းလဲသွားမလဲဆိုတာကိုစောင့်ကြည့်လိုက်ရအောင်နော်နောက်ဗီဒီယိုမှာပြန်ဆောင်ကြပါမယ်ခင်ဗျာ